နိုင်ငံရေးအဂျင်ဒါ၄ရောက်တည်တံစီရင်ခံရမှုအပါအဝင်ຫນွေອູ້ຕົ່ນລະຍແຕ່ວງຈາສົງດ້ວແດຕູດີອັດແຕ່ອີຍແວບີທ້າຍນັງການມາສັນນາທົ່ວຜົມຫມູ່ດີອນຸປິນຍາຕິນຊັດຫມູ່ດີໂກສົນໄລລະນົາສົງອັບມາປິລົກເຂຈາບາແດທ້າຍນັງການບັງກອງຫມູ່ມາຊີແດມຽນມາຕັນຍົງຊີມາແລສິດກອງຊີການາງແຍອຈິນທາຣີຜິດແດອູ້ຈໍມິຍຸຄໍກຸຈີມີອູ້ພິໂຊຍາດໍອູ້ລະຫມູ່ອອງອູ້ອອງໂຕຍາຊໍໂລໂກຕີດັນຊີຍິນຫມູ່ອະປໍສັ່ນຈິນຈອງထိုင်းရောက်မြန်မာတွေကဇွန်လ26ရက်နေ့မှာချီတက်ဆန္ဒပြခဲ့ကြပါတယ်။အဲ့ဒီဆန္ဒပြမှုမှာလူထောင်နဲ့ချီပါဝင်ခဲ့ကြပါတယ်။ချင်းမိုင်မြို့မှာရှိတဲ့ထပ်ဖက်ကင်းမှာတော့မြန်မာနိုင်ငံကလူငယ်တွေကကျေရွေကျွေးနေတယ်လို့နာမည်ပေးထားတဲ့ App Performance အမှုပညာတင်ဆက်မှုတစ်ခုကိုစစ်အာဏာရှင်ကိုကျိန်စာတိုက်တဲ့ပုံစံတရုတ်ဖို့လှုပ်ရှားမှုပြုလုပ်ခဲ့ကြတဲ့အပြင်စစ်အာဏာရှင်စန့်ကျင်ကြောင်းလည်းဇနထုတ်ဖော်ခဲ့ကြပါတယ်။စစ်ကောင်စီရဲ့လုပ်ရက်တွေကိုရှုံချတဲ့အနေနဲ့ထိုင်းနိုင်ငံတာမကလန်ဒန်မြို့ကမြန်မာတန်ရုံးရှိအမေရိကန်နယူးယောက်မြို့ရှိမြန်မာကောင်စီဝင်ရုံးရှိပြင်သစ်နိုင်ငံမြန်မာတန်ရုံးရှိဂျပန်ရောက်မြန်မာတွေကတူချူမြို့ရှိကုလသမဂ္ဂ UN ရုံးရှိအစရှိတဲ့နေရာတွေမှာလဲစစ်အာဏာရှင်စန့်ကျင်ကြောင်းဇန္နာထုတ်ဖော်ခဲ့ကြပါတယ်။